မြန်မာ platform ပရိသတ်ကြီး အားလုံးပဲ မင်္ဂလာပါ မြန်မာ platform ပရိသတ်ကြီး အတွက် အခု တင်ဆက်ပေးခြင်းတဲ့ အကြောင်းအရာက အကြောင်းအရာုံ ချုပ်တဲ့သူတွေ အတွက် transparent max နှာခေါင်းစီး အကြီး အထူး ချုပ်လုပ်ဖန်တီးတဲ့ အကြောင်းကို တင်ဆက်ပေးခြင်းပါတယ် corona virus ကူးစက် ဖြစ်ပွားနေတဲ့ အချိန် နှာခေါင်းစီး အကာအကွယ်တွေ တတ်ထားရမယ်လို့ ကမ္ဘာလုံးဆိုင်ရာ ကျန်းမာရေး အတိပေး တိုက်တွန်းမှုတွေ ရှိပါတယ် ကျန်းမာရေး အတွက် လုံခြုံနယ် ဆိုတဲ့ နှာခေါင်းစီးတွေ ဟာ တာမန် လူတွေ အဖို့ အခက်အခဲ မဖြစ်စေဘူး ဆိုပေမဲ့ အကြာ အာယုံ မကောင်းတဲ့သူတွေ နားမကျတဲ့သူတွေ အတွက် လုပ်ကမ်းလှုပ်ရှားမှုကို အာယုံခံ ဖတ်ပြီးတော့ ဆက်သွယ် ပြောကြားမှုတွေ မှာ အခက်အခဲတွေ ဖြစ်စေပါတယ် ဒါကြောင့်မို့လို့ Indo Sulawesi တွန်းဆွဲ မကာဆာ က ဇနီးမောင်နှံ နှစ်ဦးတို့က သူတို့လိုပဲ အကြာ အာယုံ ချုပ်ရင်းက စကား ပြောဆိုဖို့ ခက်ခဲနေတဲ့သူတွေကို ကူညီပေးနိုင်မဲ့ အစီအစဉ်တစ်ခုကိုစတင်ခဲ့ပါတယ် Indonesia နိုင်ငံက နာမကျော် 16 အမျိုးသမီး 2 ဦးနဲ့ သူမရဲ့ ခင်မွန်း ဖြစ်သူတို့ဟာ အကြာ အာယုံ ချုပ်ရင်းနေတဲ့သူတွေ အတွက် ဖောက်ထွင်းပြနိုင်တဲ့ အကြီးအောင် နှာခေါင်းစီးတွေကို ဖန်တီးချုပ်လုပ်နေကြပါတယ် ဒါကဘာလဲဆိုရင် အဝတ်အစားနဲ့လှုပ်ထားတဲ့ ဖောက်ထွင်းပြနိုင်တဲ့ နှာခေါင်းစီးတွေဟာ သူတို့ရဲ့ နှုတ်ကမ်းလုံး အာယုံ ခံစားမှုနဲ့ ဆက်သွယ် စကား ပြောဆိုတဲ့ နေရာ မှာ အခက်အခဲတွေ မဖြစ်စေဘဲ အာယုံ ချုပ်ရင်းနဲ့ သူတွေကို ကူညီပေးမှာ ဖြစ်ပါတယ် ရောဂါပိုး ကူးစက် မှာ ဆိုလို့ နှာခေါင်းနဲ့ နှုတ်ကမ်း အကာ တပ်ဆင် ထားကြတဲ့ သူတွေ ကြောင့် ပြောဆို ဆက်ဆံတဲ့ အခါ မှာ ပတ်မှန် လူတွေလို မဟုတ်ဘဲ အခြား သူတွေက ဘာတွေ ပြောလဲ သူတွေက ဘာ ပြောချင်တာလဲ ဆိုတာကို နှုတ်ကမ်းက လှုပ်ရှားမှုနဲ့ အတိတ်ဘယ် ပုံပေါ်က ဆက်သွယ် ရတာ ဖြစ်ပါတယ် ဒီအခါ နှာခေါင်းစီး အကာအကွယ်တွေက အခက်အခဲတွေ ဖြစ်ပြီးတော့ သူတို့တွေအတွက် ပြောဆို ဆက်ဆံရေးမှာ အတားအဆီး ဖြစ်လာပါတယ် တပန်းသူတွေ ပြောတာကို နားလည်ဖို့ ပြန်ပြောဖို့ လိုတဲ့ အခါတွေမှာလဲ ဒါတွေက နမကြတဲ့ သူတွေ အတွက် မလွယ်ကူတဲ့ အရာတွေ ဖြစ်နေပါတယ် ဒီအတွက်ကြောင့် နှုတ်ကမ်းနေရာကို တာမြင်ရပြီးတော့ ကျန်တဲ့ နေရာတွေမှာတော့ တာမန် နှာခေါင်းစီးတွေလိုပဲ တခြား နေရာတွေမှာ ပိတ်လျက် ဖြစ်ပါတယ် နှာခေါင်းနေရာမှာ ပလတ်စတစ် အကြီးသားထည့်ချုပ်ပေးထားလို့ ဗစက် လုပ်ပြီးတော့ စကားပြောဆိုတာ တခြားသူတွေနဲ့ ဆက်သွယ် ပြောကြတဲ့ နေရာတွေမှာ အဆင်ပြေစေပါတယ် အခုတော့ အကြာ အာယုံ ဆုံးရှုံးနေတဲ့ အဖွဲ့အစည်းက လူတွေရဲ့ ဒီလို အခက်အခဲတွေကို အကူအညီပေးနိုင်မဲ့ မျှော်လင့်ချက် အားပေးထောက်ခံမှု အကြံဉာဏ်တွေ ပေးလာပါတယ် နားမကျတဲ့သူတွေ အပေါ် ပို့ပြီးတော့ အာယုံ စိုက်ပေးတာ စိတ်ရှည်ပေးတာ အခုလို ခက်ခဲတဲ့ အခြေအနေ မျိုးမှာ နှာခေါင်းစီး တက်ထားတဲ့ လူတွေနဲ့ ဆက်ဆံတဲ့ အခါ ဆိုလိုရင်းကို နားလည်အောင် ပြောဆိုဖို့ ကြိုးစားတဲ့ အခါမျိုးတွေကို စိတ်ရှည်စွာ စောင့်ဆိုင်းပေးဖို့ လိုအပ်တယ်လို့ ဆိုပါတယ် virus ကူးစက်မှု ဖြစ်ပွားတဲ့ အချိန် ကတည်းက စလို့ပေါ် လူတွေက နှာခေါင်းစီးတွေ တက်လာကြတယ် နားမကျတဲ့သူတွေ အတွက်တော့ သူတို့က ဘာ ပြောတယ် ဘာကို ဆိုလိုချင်လဲ ဆိုတာ မသိနိုင်တော့ပါဘူး သူတို့ နှာခေါင်း လှုပ်ပြီးတော့ ပြောဆို ဆက်ဆံရတာ မျိုးတွေမှာ မရှိတော့တာ ဒါက အခက်အခဲ ဖြစ်တာပေါ့ အဲ့ဒီမှာ နားလည်မှုတွေ လွဲကုန် ကြပါတယ်လို့ အသက် 52 နှစ် အရွယ် နားမကျတဲ့ အင်ဒို အနုသမီးက ဆိုပါတယ် ဘာရာမူဒန်နဲ့ သူမရဲ့ ခင်မွန်း တရုတ်က ကူရှင် အိယာကင်း လိုက်က ခန်းစီးတွေ ဆုပ်တဲ့ အလုပ်ကို လုပ်ကြပါတယ် ဒါပေမဲ့ အခုတော့ online ပေါ်က နေ နှာခေါင်းစီး လုပ်နည်းတွေကို လေ့လာပြီး သူတို့လို နားမကျတဲ့ သူတွေ အတွက် အထောက်အကူပေးမဲ့ transparent max တွေကို ချုပ်ပြီးတော့ ရောင်းချကြပါတယ် ဒီ နှာခေါင်းစီးတွေက အာယုံ ချုပ်ရင်းနဲ့ သူတွေလည်း တက်ဆင်နိုင်သလို သူတို့တွေနဲ့ ဆက်သွယ် ပြောကြမဲ့ သူတွေလည်း တက်ဆင် အသုံးပြုနိုင်ပါတယ် ဒါက ပို့ပြီးတော့ ချိတ်ဆက် ပြောကြားမှုတွေ မှာ လွယ်ကူသွားမှာလည်း ဖြစ်ပါတယ် April အစောပိုင်း ကတည်းက ဒီ စီးပွားရေး လုပ်ငန်းကို တည်တည်လေး စတင်ခဲ့ပြီး တရက်ကို နှာခေါင်းစီး အကြီးအသေး အရွယ်အစားဆုံး နှစ်ဒါဇင်လောက် ချုပ်လုပ်ရတယ်လို့ သိရပါတယ် တစ်ခုကို ရူပီ 1000 ကနေ 1000 ကျော် ဈေးရကြပါတယ် နံနက်ပတ်စလုံးက အကြာ အာယုံ ဆုံးရှုံးနေတဲ့ မင်းကလေး Cassandra Harris ဆိုသူက ကောဆောဆိုင်ဈေးဝယ်ထွက်ခရင်နဲ့ သူမရဲ့ အတွေ့အကြုံတွေကို မျှဝေပေးခဲ့ပါတယ် ပထမတော့ ဈေးဆိုင်သွားရတာ ပေါ့ပေါ့ပါပါနဲ့ ပြောပါတယ် ဒါပေမဲ့လို့ ဈေးရောင်းတဲ့ ဝန်ထမ်းတွေ အားလုံးက နှာခေါင်းစီးတွေနဲ့ ကြီးပဲ ဆိုတော့ ကျမ နည်းနည်းလေးတော့ စိတ်ထဲ အိုက်လာပါတယ် ဒါက အဆင်မပြေတော့ဘူးလေ သူတို့ ဘာ ပြောချင်လဲ ကျမ ဘာကို ဆိုလိုချင်လဲ ဆိုတာ ဆက်သွယ်လို့ မရတော့ပါဘူး သူတို့က ကျမ နဲ့ ကောင်းကောင်း ဆက်သွယ်ဖို့ မလုံးချင်း ဆုံမှုတော့ မကြိုးစားခဲ့ကြပါဘူး ဒါက ကျမ တို့လို အာယုံ ချွေနေတဲ့ သူတွေ ခံစားရတဲ့ ခံစားမှု တစ်ခုပါ ကျမ ရှက်လာတယ် နောက်ပြီးတော့ တုန်ဆုပ်လာပါတယ်လို့ ပြောပြခဲ့ပါတယ် အခုလိုမျိုး တီထွင်း ကျန်စားတဲ့ နီလန်းကောင်းတွေနဲ့ အချီအောင် နှာခေါင်းစီးတွေ ချုပ်လုပ်လာခြင်းက အကြမ်း အာယုံ ချွေနေတဲ့ သူတွေ အတွက် အတော်လေးကို အထောက်အကူ ရစေမှာလည်း ဖြစ်ပါတယ် နောက်ပြီးတော့ ကျမ ရဲ့ အတွက်လည်း လုံခြုံ စိတ်ချမှု ရသလို အခြား လူတွေနဲ့ ဆက်ဆံတဲ့ အခါမှာလည်း အခက်အခဲတွေ မကြုံတွေ့စေမှာလည်း ဖြစ်ပါတယ်